လုံးပဲမင်္ဂလာရှိတဲ့ညချမ်းလေးပါခင်ဗျာကျွန်တော်ဒီနေ့တင်ပေးရမယ့်သတင်းတစ်ပုဒ်ကတော့မလေးရှားမှာယခုနှစ်တွင်ပါမေးလုပ်တဲ့ကိစ္စနဲ့ပတ်သက်ပြီးစောက်အဆင့်နဲ့ပြဿနာတက်သွားတဲ့ဒီအမကြီးတယောက်ပြောပြတဲ့ဟာကိုကျွန်တော်ပြန်လည်မျှဝေခြင်းပါစောက်တန်ယုံကလုတ်ခဲ့တဲ့စောက်ဒီမေးလောက်ဝက်ကကပြန်လည်ညင်းဆူပြီးတော့ပြန်လွတ်တဲ့ပြဿနာတစ်ခုကိုဒီအမကြောပြထားတာဒီတေချာနားထောင်ကြည့်ပါခင်ဗျာအခုပြဿနာနဲ့ပတ်သက်ပြီးတော့ဒီအမတယောက်တေချာရှင်းပြထားတဲ့ဗီဒီယိုကိုကျွန်တော်နောက်ပိုင်းမှာတင်ပေးထားပါတယ်စောက်အစ်စ်ကိစ္စစောက်အတူကိစ္စရှုပ်ထွေးတဲ့မလေးရှားလဝကရဲ့ဥပဒေကြားထဲမှာကျွန်တော်တို့မြန်မာနိုင်ငံသားတွေဟာအနေအကြီးစွာနဲ့သတိထားပြီးနေကြမယ့်ပြဿနာတစ်ခုပါအခုဆိုရင်စောက်အတူလားအစ်စ်လားလဝကညင်းဆိုပြီးတော့ပြဿနာရှာခံကြရတော့မှာပါโอเค21ရက်9လ2023เนาะဒီနေ့တော့အမဒေဂလိထည့်ပြောပါမယ်ဒီနေ့အရေးကြီးတာဖြစ်တဲ့အတွက်အာပထမအဦးဆုံးအမပြောချင်တာကတော့အာမြန်မာတန်ယုံကเนาะမြန်မာတန်ယုံကတန်အမှတ်ကိုကျေးဇူးတကယ်တင်ပါတယ်အာကျေးဇူးလည်းတင်သင့်ပါတယ်ပေါ့เนาะတကယ်လည်းကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတော့အမတို့ဒီနေ့ဖြစ်သွားတဲ့ကိစ္စလေးတခုကိုအမသေသေချာချာရှင်းပြပေးမယ်เนาะအကုန်လုံးနဲ့နားထောင်ပေးပါတကယ်လို့တေချာချာလေးနဲ့ဒီပါမစ်အပ်မယ်ပါမစ်လုပ်မယ်ဆိုတေချာချာလေးနဲ့အာ view site ပြီးတော့ကို MA ချင်းကိုတေချာလေးမေးပြီးတော့လည်းအဆင်ချင်ပါတယ် Okay ဒီနေ့လက်ပွေနှိပ်ရပါတယ်အမလူတွေပေါ့နော်အမလူတွေလက်ပွေနှိပ်ရပါတယ်လက်ပွေနှိပ်ရတဲ့အခါမှာဒီနေ့ဒီ site view ပါမစ်နဲ့လက်ပွေနှိပ်ရတာအာဖြစ်ချင်တော့အမရှိမှာအထာတာကအကုန်လုံးကစာပြစ်နဲ့အများပါတယ်ဒီ site view နဲ့အယောင်နေပါတယ်အဲ့တော့ဒီနေ့နေတာဖြစ်တဲ့အတွက်အမလူကဒီနေ့6ယောက်ပဲပါပါတယ်ပြီးလို့ရှိရင်ဒီအမတို့အေဂျင့်တူတူပဲဒါပေမဲ့သူကမြန်မာပဲပေါ့နော်မြန်မာပဲသူကတော့လူကြီးပါတယ်အမက6ယောက်ပေါ့နော်6ယောက်မှာโอเคအားလုံးပေါင်းသူ့လူနဲ့အမလူနဲ့ပေါင်းလို့ရှိရင်အားလုံးပေါင်းကိုမြန်မာက18ဦးဂျန်နဲ့ဦး30ကျော်ဦး40ကျော်ကတော့ဘင်္ဂလားဒေ့ရှ်ပေါ့နော်ဘင်္ဂလားဒေ့ရှ်ဖြစ်တယ်အဲ့တော့โอเคအမတို့ဒီ18ယောက်မှာက2ယောက်ကတော့လက်ပွေနှိပ်တာလုံးဝအဆင်ပြေသွားတယ်။ Okay အကုန်လုံးကလည်းလက်ပွေနှိပ်ပြီးပြီအကုန်လုံးကလည်းလက်ပွေနှိပ်တာအဆင်ပြေတယ်။လက်ပွေနှိပ်တဲ့အချိန်မှာလည်းသူတို့ဘာမှမမေးဘူး။ဘာဖြစ်လို့လဲမမေးဘူးလို့အမကသိလဲဆိုတော့လက်ပွေနှိပ်ပြီဆိုတာနဲ့အမကဒီသူတို့ရဲ့ဒီဘေးမှာသူတို့ရဲ့အနီးအနားမှာပဲအမတို့ဒီအဖွဲတွေကအများအားရှိပါတယ်။ရှိတယ်ဆိုတော့သူတို့တခွန်းမှလည်းမေးတာမကြားဘူး။ဘာမှလည်းမမေးဘူးအကုန်လုံးကိုလက်ပွေတွေပိုင်းနှိပ်ခိုင်းလိုက်တယ်။ဖြစ်တဲ့ပြဿနာဘမစလဲဆိုတော့အကုန်လုံးနှိပ်ပြီးတဲ့အချိန်မှာအကုန်လုံးပြန်ကုန်ပြီ။အမဆိုလို့ရှိရင်ဒီလမ်းတစ်ဝက်တောင်ရောက်နေပြီပေါ့နော်။အကုန်လုံးပြီးပြီအမလူတွေပြီးပြီဆိုတော့အမကပြန်သွားတာပေါ့။အဲ့ဒီအချိန်မှာအမကိုဖုန်းခေါ်လာတယ်။ဖုန်းခေါ်လာပါလဲဆိုတော့ဒီမချစ်ကန်ကပေါ့နော်။မချစ်ကန်အမတို့ဒီအေဂျင့်ပေါ့အေဂျင့်ပေါ့တာဝန်ခံပေါ့နော်မချင်းကပြောမယ်ဆိုလို့ရှိရင်တော့မမတို့နဲ့ပြောမယ်ဆိုရင်တော့အရာရှိပေါ့မမတို့ကတော့အရာရှိလို့ပဲသူ့ကိုပြောရမှာပေါ့နော်โอเคသူ့ကိုအဲ့ဒီမှာခေါ်ပြီးတော့တာဟန်လုပ်လိုက်တယ်နော်ခေါ်ပြီးတော့သူ့ကိုခေါ်လိုက်တယ်ခေါ်ပြီးတော့โอเคမင်းဘယ်မှမတော်နဲ့မင်းဒီမှာထိုင်မင်းလူတွေထဲမှာအခုအားလုံးပေါ့18ယောက်မှာ2ယောက်ကအောင်ရတယ်ဖြစ်တယ်တော့မထည့်မပြောတော့ဘူးနော်ဒီနေ့ရောက်ကိုโอเคအခုမင်းလူတွေမှာပြဿနာတက်နေတယ်အဲ့ဒါဘာလဲဆိုတော့အခုမင်းလူတွေလက်ပွေနှိပ်သွားတဲ့16ယောက်လုံးဒီစာအုပ်ကအတူတွေစာအုပ်ကအတူတွေအဲ့တော့ဒီအတူတွေလာအပ်တာကိုမင်းကဘာလို့လက်ခံလဲဒီအတူတွေနဲ့လာတာကိုပေါ့နော်လာအပ်တာကိုမင်းကဘာဖြစ်လို့လက်ပွေနှိပ်ဖို့ဒီကိုခေါ်လာလဲဆိုပြီးတော့အမရဲ့ဒီမချင်တဲ့လူကိုတွားပြီးတော့သူကဒီလိုပေါ့မေးတယ်ပေါ့မေးတဲ့အချိန်မှာတော့ဒီသူကလည်းပြန်ပြောတယ်ငါတို့ကအေဂျင့်ပေါ့နော်သူတို့လာအပ်တယ်သူတို့လာအပ်တယ်ငါတို့ကယူထားလိုက်တယ်ပေါ့နော်ယူထားလိုက်တယ်ပေါ့အဲ့အချိန်မှာအဲ့လိုတွေဖြစ်တဲ့အချိန်မှာသူကဘလူတွေစပြီးတော့ပြောလာတယ်ဆိုတော့โอเคအဲ့ဒါဆိုလို့ရှိရင်မင်းဒီလက်ဝင်နှိပ်ထားတဲ့16ယောက်တလုံးကိုအကုန်ပြန်ခေါ်ပေးမင်းသူတို့ကိုခေါ်ပေးလို့ရှိရင်ငါမင်းကိုလှုပ်ပေးမယ်နော်ငါမင်းကိုလှုပ်ပေးမယ်ငါဒီ16ကိုငါလိုချင်တယ်ပေါ့အဲ့လိုအချိန်မှာအမားတို့တနည်းနဲ့ညှိလိုက်တယ်ပေါ့เนาะဒါကတော့အမဒီထက်မှထည့်ပြောလို့မရတဲ့အတွက်အမတော်တော့မပြောတော့ဘူးအမတို့ညှိလိုက်တယ်ပေါ့เนาะညှိလိုက်တယ်ပေါ့ငါလူ16ယောက်ကိုလည်းနေပြမခေါ်နဲ့ဒီကိစ္စကိုလည်းငါတို့ဒီမြန်မာတိုင်းရုံးမှာငါတို့ဒီကိစ္စကိုတော့သွားမေးမယ်ပေါ့เนาะငါလူ16ယောက်ကိုလည်းနေပြမခေါ်နဲ့သူ့ကိုလည်းနေဟိုဟာမဖြစ်တော့နဲ့ဆိုပြီးအမတို့ဂျားထဲမှာညှိလိုက်တယ်เนาะညှိလိုက်တယ်အဲ့လိုဆိုရင်တော့နားလည်ပါပါအမတို့ဂျားထဲမှာညှိရဲ့ညှိလန့်နေရှိတယ်ညှိလိုက်တဲ့အချိန်မှာโอเคအဲ့ဒါဆိုရတယ်အဲ့တော့ဒီစာအုပ်က
man to town solution, man is solution. Dear Takas and Lagabo. I don't. A mother of a choose up in me. Babs, a mother to low my low jaroma. These are only my guns or low my jaroma chitter. Okay, I do a kitchen, a man who chow yaw my gang. I yaw the a mako rang tea through the tayo to a look at. Tayo to a look at a chitter, to look or and double negara. It was an amma appendo to look or and win below. ဒီသူတို့ချက်ချင်းပြန်ပြီးတဲ့ရက်ကမှသူတို့သွားပြီးယူထားတာเนาะအဲ့တော့ဒီငားရက်ကတော့မမအမလုံးဝကွန်ဖုန်းတိပါပြီဒီလူတိတာအစ်စ်ဆိုတာအမအမခံရဲတယ်โอเคအဲ့တော့တယောက်လာအထားတာရှိတယ်ဒါတိတဲ့အမမတိဘူးဒါပေမဲ့လည်းအမချင်းချင်းပဲကဲမောင်လေးရေမောင်လေးကတော့ဘာဖြစ်ဘူးဘမသွားလောက်တာလဲအေးချင်းနဲ့သွားလောက်တာလားဘလို့မျိုးလဲပေါ့အမအဲ့လိုမေးတဲ့အချိန်မှာโอเคတော့ဘာပြောလဲဆိုတော့မကျွန်တော်ကိုယ
ကျွန်တော်ဒီနေ့တင်ပေးပါမယ်ဒီနေ့အရေးကြီးတဲ့ဖြစ်တဲ့အတွက်အဲကောင်းလေးတွေမှာပြောတော့ကဲမောင်လေးရေဒီလိုလိုရှိပြီအဲ့တော့မောင်လေးကဒီလိုလိုတယောက်ချင်းမေးပေးပါဒီစာအုပ်ကဘယ်လိုမျိုးလောက်လာတာလဲဖက်လို့လဲအမသိချင်တယ်ပေါ့နော်ဆိုတော့သူတို့မိသွားလဲမေးတာပေါ့နော်မေးတဲ့အချိန်မှာဟုတ်တယ်မိုက်သူတို့ကလည်းအကုန်လုံးဒီတိုင်ဟိုမှာတော့လောက်လာတာတချို့ကကျွန်တော်မိမိုက်မှာလောက်ပြီးသားလဲစ
ုတော့ဘာဖြစ်လို့အမကမဆိုင်ဘူးပြောလဲဆိုတော့ဒီ passport စာအုပ်ကြီးကာကရှင်ကိုယ်တိုင်သွားလုံမှာတိုင်ကိုရှင်နဲ့သွားမှရတာဖြစ်တယ်ဟုတ်တယ်နော်အဲ့တော့အမတို့ကအဲ့လိုတော့အမကအဖြစ်မခံနိုင်ဘူးအဲ့တော့တမျိုးတစ်ပုံစီစဉ်ရမယ်အဲ့လိုမှမဟုတ်လို့ရှင်နောက်လာတဲ့ငါတို့မြန်မာတွေလောက်နောက်လာတဲ့လူတွေလည်းဒီလိုပုံစံနဲ့ဒီလိုဒီနည်းတူစာပဲသွားမှာဆိုလို့ဘာဖြစ်လို့ဆိုတော့ဒီငါ့ကအမအစ်စ်ဆိုတာတိနေတာဖြစ်တဲ့အတွက်အမဘက်ကရဲရဲကြီးလို့အမဒီကိစ္စအမရှင်းရတယ်ရှင်းနိုင်တယ်ဆိုတော့အဲ့တော့အမတို့အဲ့လိုလုပ်တဲ့ချိန်မှာโอเคအဲ့တော့အမကဒီအမရဲ့ဒီ boss ပေါ့နော်အမရဲ့တတိပေါ့အမရဲ့တတိအမရဲ့ agent အမတတိကိုအမပြောတယ်โอเคတန်ယုံကိုနင်းတို့လိုက်လာပြီငါသွားမယ်ငါတို့တွေသွားမယ်သွားပြီးတော့မေးမယ်နော်အဲ့တော့အမတို့ဒီ company ကနေထောက်ခံစာအပြည့်စုံပေါ့နီဒီ company ရဲ့စာရွက်စာတမ်းနေဒီအမတို့ဒီတက်ဒီနေ့လက်ပွင့်နှိပ်တယ်ဆိုတော့ appointment ကြတဲ့စာရွက်တွေအကုန်လုံးအမတို့ကူးသွားတယ်ကူးပြီးတော့အမတို့ဒီတရုတ် agent ရဲ့ဒီအမတို့ဒီမလေး agent ရဲ့ပေါ့နော်အကုန်လုံးအမတို့ကားပေါ်နဲ့တင်ပြီးတော့အမတို့တန်ယုံကိုသွားတယ်သွားတဲ့အချိန်မှာအလုံးမ16ရောက်နော်ဒီ16ရောက်ကဲ့စာအုပ်တွေကိုအမကင်ပြီးတော့ဒီနော်အမခဏလေးနော်ဒီ16ရက်စာအုပ်တွေကိုကင်ပြီးတော့အမဒီတန်ယုံကဒီကောင်တာရဲ့အထဲတွေကိုအမဝင်သွားပါတယ်နော်ဒီမှာဒါအမတို့ဒါပြီးမှအမဒါတွေကတင်ပေးမယ်နော်ဒီမှာအမတကယ်ရောက်လာတာပါအခုတင်ပြောရဲဆိုတဲ့ဟာကြီးကအမအမှန်ကန်ပေါ့နော်ဒီမှာအင်းကြီးတော်မှမဒီမှာဒီအင်းကြီးမှမလဲရသေးဘူးနော်ဒီမှာအမတို့โอเคအမတို့အဲ့ဒီလိုမျိုးသွားတယ်ပေါ့နော်သွားပြီးတော့ဒီတိုင်ဒီကောင်တာမှာသွားမိတယ်ကဲမောင်လေးရေဒီအမားတို့တော့ပြဿနာတက်နေတယ်တက်တာဘာလဲဆိုတော့တစ်ချက်လောက်မောင်လေးတို့ဒီစာအုပ်ထဲမှာဘယ်စာအုပ်ကအတူလဲဘယ်စာအုပ်ကအစ်စ်လဲဆိုတာအမားတို့ကိုစစ်စီပေးပါအမားတို့ဒါလေးကိုပြောပြပေးပါပေါ့ဘာဖြစ်လို့လဲဆိုတော့အမားတို့ဒီနေ့ immigration မှာလက်ပွေသွားနှိပ်တယ်နှိပ်တဲ့အချိန်မှာသူကစာအုပ်16အုပ်သလုံးကိုအကုန်လုံးကအတူတွေပါဆိုပြီးတော့အမားတို့ကိုဒီအမားတို့ဒီလိုဖမ်းမယ်စီးမယ်လုပ်တယ်ပေါ့ဒါပေမဲ့အမားတို့ကလည်းဒီလိုမျိုးလုပ်လာရဆိုတဲ့အကြောင်းအမားတို့ကလည်းဒီကလေးဒီတန်ယုံကပေါ့နော်ဒီဝန်ထမ်းတချို့အမားတို့ကလည်းရှင်းပြတယ်ရှင်းပြတဲ့အချိန်မှာโอเคဆိုပြီးတော့တို့ကလည်းတခုချင်းပြန်စစ်ဆီပြီးတော့တို့ဒီတာအမှတ်ပေါ့နော်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်ဒီတာအမှတ်ကိုတော့တင်ပြမယ်ဆိုပြီးတော့ချက်ချင်းပါပဲเนาะချက်ချင်းနဲ့အမားတို့ကိုဒီတာအမှတ်ကိုတော့ပြပြီးတယ်တော့ပြတဲ့အချိန်မှာလည်းတာအမှတ်ကလည်းအကုန်လုံးစစ်ဆီတဲ့အချိန်မှာစာအုပ်တွေအကုန်လုံးဒီအစ်စ်စာအုပ်တွေအကုန်လုံးဒီအစ်စ်ဖြစ်နေတယ်အစ်စ်ဖြစ်နေရဆိုတော့ immigration ကသူကဘလို့ကြောက်ဒီလိုမျိုးတွေလုပ်တယ်ဘလို့လဲဆိုတာကတော့ဒါကတော့အကုန်လုံးလည်းကြားကြမှာပါနော်ဟိုရက်ကအဲဒီအတူလုပ်တဲ့လူမိတယ်ဆိုတော့ပါဆိုတော့မြေဒါပေမဲ့အမကကြတော့ဒီကိစ္စကြီးအမှန်တမ်းပြောရင်အမဝင်မပြောဘူးပြီးလို့ရှိရင်အမဒီကိစ္စမျိုးတွေဆိုလည်းအမ line ပေါ်မှာမတင်ဘူးတင်လိုက်လို့ရှိရင်ပွားသွားမှာဆိုလို့ပွားသွားမှာဆိုလို့အားကြောင့်မို့အမတို့တင်သင့်တဲ့ဟာလေးကိုပဲတင်ပြီးတော့ပြောသင့်တဲ့ဟာလေးပဲပြောတယ်ဆိုတော့အမအထင်ဒီအတန်လေးလည်းကြားတာပါတယ်နောက်တစ်ခုထပ်ပြီးတော့ရှီအောင်မယ်အဲ့ဒါပါလဲဆိုတော့ okay ဒါကတော့အမကဖြည့်ပြီးတော့လိုက်တွေးတာနော်ဒီတန်ယုံကလည်းပြောတယ်โอเคအဲ့ဒါဆိုလို့ရှိရင်เนาะဒီစာအုပ်နံပါတ်နဲ့เนาะဒီအတုပေါ့ခေါင်းပြောင်းလာအဲ့ခေါင်းပြောင်းမှာဒီအမားတို့ထဲမှာပါတဲ့လူအခုဥပမာကွာ9ဦးဆိုလဲဒီ9ဦးနံပါတ်နဲ့သူတို့ခေါင်းပြောင်းပြီးလောက်ထားပြီးတော့ဟိုမှာသွားပြီးတော့လက်ပွေနှိပ်ထားတယ်ဒီစာအုပ်တူးနဲ့เนาะလက်ပွေသွားနှိပ်ထားတယ်ပေါ့လက်ပွေသွားနှိပ်ထားတယ်အဲ့အဲ့ဒါကြောင့်မို့လားအဲ့လိုစဉ်းစားပြန်တော့လေအဲ့လိုဆိုလို့ရှိရင်လည်းဒီ16ဦးသလုံးကလုံးဝမဖြစ်နိုင်ဘူး16ဦးတုံးရဲ့စာအုပ်ဒီတော့ခေါင်းပြောင်းပြီးတော့ဒီ passport number ယူပြီးတော့သွားနှိပ်ထားတယ်ဆိုအောင်လည်းမဖြစ်နိုင်ဘူး။နော်အမားတို့တွေးတာ။ Okay အဲ့တော့
Amaru tama nene, amaru wa di tesingan terkadu bibi. Tama kalle, aku nulu bima. Aku amaru di bah tawa malay suro. Tama jisi amaru bah tawa malay suro. Di sao di asyik cang, di takkan sabo no, takkan sana tersei dongu. Di amaru luade cang amaru tenja lele. Tama jia le, todo kunyi biro dekayo tu. Lobi deh, perlu simpan nama le surau, boh no, perlu simpan nama surau lobi deh. Aduh, di amaru di tanjung boh no, di maji siu, amaru kan lobi obi bi tapi me, dah tu ku pebu surau kalle, desai dong tu ku tapan a pebu surau kalle. Di nai, di lomio cila le, di lomio suvi amaru bo, tan maji ada tu pebu wa simpan pebu. Aduh, amaru kan tan maji u sate ya me, sate ne sayu boh. Di ni di jamah amaru di lagu itu apa ide? Pilih macam tu, aman nama dua mah tapi om, no dua tak cipta. Okay, di ni dia mah malu di dalam ni labu itu ane dia, labu itu ane dia kama di sahuk ka aduk sedai suvi lo di amaya duriu, hamusibotul lo dia suvi acang mono. Aduh di tangan ka di sahuk ka asyik acang.